welcome back from my DSP education page channels. Today I would like to share about what is idioms. Idioms ဆိုတာဘာလဲပေါ့နော်။ချေတို့ဒီနေ့ sharing လုပ်ပေးမှာက idioms ဆိုတဲ့စကားလုံးအသုံးအနှုန်းလေးတွေပေါ့နော်။ idioms ဆိုတာဘာလဲဆိုတဲ့အဓိပ္ပာယ်လေးပါ။အဲ့ဒီရဲ့အဓိပ္ပာယ်လေးတွေကိုပြောပြီးတော့မှချေတို့ဒီ exercise လေးတွေလုပ်သွားပါမယ်ဖြစ်ပါတယ်နော်။ပထမဆုံးအနေနဲ့ what is idiom? Idiom ဆိုတာဘာလဲ？An idiom is a group or words which are meaning that's different from the individual words. Sometimes the meaning is easy to understand. Sometimes it is difficult to understand from the individual words. An idiom ဆိုတဲ့ခါလေးက is a group or word စကားလုံးဖွဲ့စည်းထားတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်ပေါ့နော် which are meanings အဓိပ္ပာယ်ရှိတယ် with the meanings အဓိပ္ပာယ်ရှိတဲ့ဒီစကားလုံးအဖွဲ့အစည်းတစ်ခုဖြစ်ပါတယ် That's different from the individual words စကားလုံးတစ်ခုချင်းစီမှာပေါ့နော်ကွဲပြားခြားနားတဲ့အဓိပ္ပာယ်လေးနဲ့ဖွဲ့စည်းထားတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်ဒါက idiom ရဲ့ဒီ definition လေးပေါ့နော်Sometimes the meanings is that easy to understand. Sometimes it is difficult to understand from the individual words. The individual words ပေါ့နော်စကားလုံးတစ်ခုချင်းစီကကွဲပြားခြားနားတဲ့အဓိပ္ပာယ်နဲ့အတူပေါင်းစည်းထားတဲ့ group တစ်ခုပဲဖြစ်ပါတယ်ဒီ idiom ဆိုတဲ့စကားလုံးလေးရပါတော့အဲ့ဒီရဲ့အဓိပ္ပာယ်လေးပါနောက် slide သွားမယ်ပေါ့နော် idiom မှာဆိုရင် two kinds of idioms idiom အမျိုးအစားနှစ်ခုရှိတယ်ပေါ့နော် pairs of idioms နဲ့ common idioms pairs of idioms ဆိုတာကြတော့ဒါအဖွဲ့အစည်းပေါ့နော်ဒီ idiom စကားလုံးလေးတွေအဖွဲ့အစည်းလေးတွေနဲ့ပြောတဲ့ဒီgroup တစ်ခုပေါ့နော်အဲ့ဒါလေးဖြစ်တယ် common idiom ဆိုတာကကြတော့ဒါတချို့တော်တော်များများပေါ့နော်ဟိုသင်ခဲ့ဘူးတယ်ငငယ်တော့လည်းသင်ခဲ့ဘူးတယ်ပြီးတော့ဟိုကြားဘူးနားဝရှိတယ်တွေ့ကြားဘူးနားဝရှိတဲ့ဟာမျိုးပေါ့နော်အများအားမြင်ဘူးတဲ့ဟာမျိုးပေါ့နော် common idiom ဆိုတာအဲ့လိုပုံစံမျိုးလေးဖြစ်တယ်အဲ့တော့ pairs of idiom နဲ့ common idiom ကိုတချို့တစ်ချက်လေးလာကြည့်ကြမယ်ပေါ့နော်ဘယ်လိုလေးလဲဆိုတာကို pairs of idiom ဆိုတာကကြတော့ဒီစကားလုံးလေးတွေဖြစ်တယ်ပေါ့နော် on the other hand ဆိုတာကကြတော့တခြားတစ်ဖက်ပေါ့နော်အများအားအနေနဲ့သူကသုံးတယ် used to control opposite points or view ကိုယ့်ရဲ့မြင်တဲ့ဒီမြင်ကွင်းရဲ့စန့်ကျင်ဘက်အနေနဲ့ပြောမယ်ဆိုရင်တော်တော်များများဒီပြောလေးပြောထားရှိရဟာမျိုး on the other hand ဆိုတာတခြားတစ်ဖက်ပေါ့နော်အဲ့လိုပြောရဲနောက်တစ်ခုက in the short term in the long term in the short term in the long term ဆိုတဲ့အဓိပ္ပာယ်က it shows a long period of time in the future အနာဂတ်မှာဒီအချိန်ကာလအပိုင်းခြားလေးကိုအချိန်ကာလတိုးတောင်းတာတော့မဟုတ်အချိန်ကာလရှည်ကြတာတွေမှာပြောတဲ့အခါမျိုးဆိုရင် in the short term in the long term ဆိုတာလေးကိုသုံးလို့ရတယ်နောက်တစ်ခုကကျတော့ change my mind ဆိုတဲ့အဓိပ္ပာယ်ကြတော့ဗောနော် change my decisions or opinions ကိုယ့်ရဲ့ဆုံးဖြတ်ချက်ကိုယ့်ရဲ့အမြင်တွေကိုဒီပြောင်းလဲပြတာကိုပြောတယ် change my mind ဆိုရဲဒီ change my decision နဲ့ change my opinions နဲ့ပြောမယ်ဆို change my mind ဆိုပြီးတော့ idioms ကမှဆိုရင်သုံးတယ်ပေါ့နော်နောက်တစ်ခုက a late night ဆိုတဲ့အဓိပ္ပာယ်ကြီးကတော့ want to work later than usual ပုံမှန်ချက်ပေါ့နော်ကိုကဟိုနည်းနည်းလေးနောက်ကျပြီးမှအိယာဝင်လိုက်တယ်ဆိုရင် a late night လို့သုံးလို့ရတယ်အဲ့ဒီရဲ့ opposite ဆက်ချက်ပဲအနေဆိုရင် an early night ဆိုရင်စောစောလေးအိယာဝင်လိုက်တယ်ပေါ့နော်ကိုကအမြဲတမ်းတော့ဒီမျိုးနောက်ကျပြီးမှအိယာဝင်တာစောပြီးမှအိယာဝင်တာတော့မဟုတ်ဘူးပေါ့နော်ပို့ပြီးတော့ပေါ့နော်ပုံမှန်ဖြစ်နေကြတဲ့ကိုကဒီနေ့မှာစောစောအိယာဝင်နေနောက်ကျမှအိယာဝင်နေဆိုတော့ပြောတဲ့အသုံးနှုန်းလေးပေါ့နော်ဒါလေးကနောက်တစ်ခုက getting down here ဆိုတော့ not making progress ပေါ့နော်ဒီအစီအစဉ်တစ်ခုကိုပြီးပြအောင်မလုပ်ရသေးတာတွေဒီလှုပ်ဆောင်တဲ့တစ်ခုကိုပြီးမြောက်အောင်မလုပ်ရသေးဘူးမပြီးသေးဘူးပေါ့နော်ကိုယ့်ရဲ့ဒီ project တွေကိုယ့်ရဲ့လုပ်ငန်းတွေကိုယ့်ရဲ့ဒီတစ်ခုပေါ့နော်ကိုလိုရမယ့်ကိစ္စတစ်ခုမှာပြီးပြအောင်မလုပ်ရသေးတဲ့အချိန်မျိုးတွေမှာဆိုရင် getting down here ဆိုတာလေးသုံးတယ်ပေါ့နော်နောက်တစ်ခုက all over the place ဆိုတာကြတော့ဒါ everywhere ဆိုတော့ everywhere ကတော့ဒါလူတိုင်းသုံးခါရှိကြမှာပါပေါ့နော် everywhere ဆိုတာကြတော့နေရာတိုင်းမှာပြောရဲအဲ့ဒါကိုမှကိုက idiom စကားလုံးအသုံးမဲ့ဆိုရင် all over the place ဆိုရဲမျိုးလေးနဲ့စားထုတ်ပြီးတော့သုံးလို့ရပါတယ်နောက်တစ်ခုက take it in time ဆိုတာကြတော့ဒါကပြောရမယ်ဆိုရင် time in time by one ပေါ့နော်တရားတလဲစီကိုပြောတဲ့အနေနဲ့သုံးတာပေါ့နော်တရားတလဲစီဥပမာဆိုရင်ဒီမှာ example ပေးထားရပေါ့နော် I could one day she goes the next I could one day ငါဒီနေ့တော့ချက်ပြုတ်မယ်သူမကနောက်နေ့မှာချက်ပါပေါ့နော်ကိုကဒီနေ့လုပ်တယ်နောက်နေ့ကျရင်တော့တခြားတစ်ယောက်ကလုပ်မယ်အဲ့လိုပေါ့နော်တယောက်တစ်လေစီပြောတဲ့အခါမျိုးဆိုရင် take it in time ဆိုတာသုံးရတယ် take it in time ပေါ့နော်အဲ့ဒီအဓိပ္ပာယ်လေးကတော့ဒါတယောက်နဲ့တယောက်တစ်လေစီပြုလုပ်တဲ့ဟာလေးကိုပြောတာပါနောက်တစ်ခုက keep an eye on ဆိုတာဘယ်လိုပြောရမလဲဆိုတော့ဒီ look after watch တုံးနဲ့တူတယ်ပေါ့နော် watch ဆိုရင်စောင့်ကြည့်တယ် look after ဆိုကြည့်ရှုစောင့်ရှောက်တယ်
အဲ့တော့မှကိုက idiom စကားလုံးနဲ့သုံးမယ်ဆိုရင်ဒီကောင်လေးတွေတော်တော်များများအစားထိုးပြီးတော့သုံးတယ် keep an eye on ဒါဆိုရင်လည်းကြည့်ရှုစောင့်ရှောက်ပဲဆိုရဲအတိတ်ပဲဖြစ်တယ်နောက်တစ်ခုက on the tree of my tongue ဆိုတာကကြတော့ဒါလေးကကြတော့ပြောရရင်လေသိထားတဲ့နေချဲတို့ဘာဖြစ်လို့လဲဆိုတော့ပေါ့နော်ငါအဲ့ဒီစာကိုသိလိုက်တယ်ဒါပေမဲ့ငါပါစက်ဖျားမာနေမိနေရကွာအဲ့လိုမျိုးပေါ့နော်ငါအဲ့ဒါကိုသိပါတယ်ကွာဒါပါစက်ဖျားမာနေကွာဒီလုံးဝအဲ့ဒီစကားလုံးကငါရှာဖျားမာနေမိနေရကိုဘာပြောတဲ့အခါမျိုးဆိုင်ဒီစကားလုံးသုံးလိုက်ရတယ် on the tree of my tongue ဆိုတာကြတော့ဒီပါစက်ဖျားလေးတွေမိနေရပေါ့နော်တို့ share မြန်မာမှာဆိုပါစက်ဖျားလေးတွေမိနေရငါအဲ့ဒါကိုသိတယ်လုံးဝဒီပါစက်ဖျားလေးတွေမိနေတာဆိုရင်ဒီစကားလုံးသုံးလို့ရတယ် I know is but I can't remember it at this moment I know it ငါအဲ့ဒါကိုသိတယ် but ဒါပေမဲ့ cannot remember မမှန်မိဘူး it's anyhow at this moment ခုလေးနေအဲ့ဒီဥစ္စာကိုမသိတော့ဘူးမေ့သွားပြီဒါပေမဲ့ငါအဲ့ဒီဥစ္စာတော့သိနေတယ်အဲ့ဒီတစ်ပဲဆိုရင် on the twist or spine to give ဆိုတဲ့ဒီ idiom စကားလုံးလေးကိုသုံးလို့ရတယ် get rid of ဆိုတာကြတော့ဒါ remove it throw it away ပေါ့နော်remove it အဲ့ဒီဥစ္စာကိုဖယ်ရှားလိုက်တယ် throw it away ကိုနှုတ်ပစ်လိုက်တယ်ဆိုရင် get rid of ဆိုတဲ့ဒီစကားလုံးလေးကိုသုံးလို့ရပါတယ်နောက်တစ်ခုပေါ့နော် common idiom ဒါလေးတွေကတော့တော်တော်များများ share လို့မြင်ဘူးတယ်သုံးဘူးတဲ့အသုံးနှုန်းလေးပေါ့နော်ဒီ idiom ဆိုတာ hands on ဆိုတာ vocal meanings တမီလေးလောက်တော့စောင့်ပါဒါဆိုရင် hands on ဆို phone call တွေပါအိမ်မှာဆိုတော်တော်များများပေါ့နော်သုံးပြလေးရှိကြတဲ့ဒီစကားစုလေးပေါ့နော်နောက်တစ်ခုကျတော့ process ပေါ့နော် process ဆိုတာ what's the matter နဲ့သူအတိတ်ပဲတူတူပဲ what's the matter ဘာကိစ္စလဲပေါ့နော်ချင်းဒီဘယ်လိုလဲပြောတာမျိုးပေါ့နော် never mind ဆိုတာကတော့ဒါတော်တော်များများသိတယ် it's okay no problem ပြဿနာမရှိဘူးငါအဆင်ပြေတယ်ဆိုရင်ဒီ never mind စကားလုံးလေးသုံးရတယ် never mind ဆိုတာကျတော့ idiom စကားလုံးလေးပါ if you like ဆိုတာကျတော့ I am happy to do that ငါအဲ့ဥစ္စာကိုလောက်ရမှာငါလည်းနှစ်သက်တယ်ဆိုတော့အထိပ္ပယ်ပေါ့နော် if you like ဆိုတာနဲ့သုံးလို့ရတယ်နောက်တစ်ခုက go ahead ဆိုတာကျတော့ have your side take it do it အဲ့ဥစ္စာကိုလောက်လိုက်ပါ take it ယူသွားလိုက်ပါ have your side တိတ်ကိုတင်ကူညီရမယ် go ahead ဆိုတဲ့စကားလုံးလေးကအဲ့ဒီအထိပ္ပယ်လေးကိုဖော်ပြတာဥပမာဆိုရင်ပေါ့နော်can I borrow your dictionary ပေါ့နော်ငါမင်းရဲ့ dictionary စာအုပ်ကိုငှားလို့ရမလားဆိုရင် sure go ahead လို့ပြန်ပြောတယ်ပေါ့နော်သိကြတာပေါ့ go ahead လောက်လိုက်ပါယူလို့ရပါတယ်have you set ဒီကိုတင်ကူညီရပဲအဲ့ဒီအတွက်ကြောင့်မလို့ဒီစကားလုံး go ahead ဆိုတဲ့ idiom စကားလုံးလေးကိုသုံးလို့ရတယ် sure take it do it sure go ahead ဆိုသုံးလို့ရတယ်ပေါ့နော်နောက်တစ်ခုက make up your mind ဆိုတာကျတော့ make a decision ဆုံးဖြတ်ချက်တစ်ခုကိုချတာအဲ့မှာဆုံးဖြတ်ချက်တစ်ခုကိုချရဲဆိုတော့ make a decision ဆိုပြီးရိုးရိုးတနက်သုံးမယ်စာက idiom အနေနဲ့သုံးမယ်ဆိုရင်ဒီလိုစကားလုံးသုံးလို့ရတယ် make up your mind ဒီစကားလုံးလေးကိုစားထုတ်သုံးလို့ရတယ်ပေါ့နော်နောက်တစ်ခုက I have a clue ဆိုတာကြတော့သူ I don't know နဲ့တူတယ် I don't know ဆိုတာတော့တချို့တော်တော်များများသိရပေါ့နော်ဒါပေမဲ့ I don't know အစားတော့ idiom စကားလုံးမှာဘာလေးရှိလဲဆို I have a clue ဆိုရဲဒီစကားလုံးလေးရလေဒီ I don't know နဲ့အတိတ်ပဲအတူတူပါပဲနောက်တစ်ခုက is a true use ဆိုတာ is a true use ဆိုတာ is your decision မင်းရဲ့ဆုံးဖြတ်ချက်အတိုင်းပါပဲ is a true use ဆိုတာမင်းပေါ်မှာလည်းမူတည်တဲ့မင်းရဲ့ဆုံးဖြတ်ချက်အတိုင်းပဲပေါ်တဲ့ပြောတဲ့အတိတ်ပဲလေးပေါ့နော်သူတို့နှစ်ခုကအတူတူပဲ is your decision ကတော့များများသိတယ်ဒီ idiom စကားလုံးလေးဆိုရင် is a true use နဲ့သုံးလို့ရတယ်နောက် share exercise လေးတစ်ခုလုပ်ကြည့်ကြအောင်ဒီမှာဆိုရင် is Rebecca here Rebecca here ဒီမှာရှိလားဆိုတော့ I will get her ငါသူမကိုခေါ်ပေးမယ်ပြောအဲ့မှာသူမြင်တာထားတယ် wake up me နဲ့ wake up me နဲ့နေရာမှာပုံမှန်ပြောနေကြတာကတော့ common idioms ပေါ့နော် wake up me နဲ့အဲ့ဆိုရင် share ကတခြားဒီ idioms ပေါ့နော် past idiom တွေပါတယ်မှာဆိုရင်ဒီ wake up me နဲ့အစားဘာသုံးလို့ရမလဲဆိုရင် has ဆိုသုံးလို့ရတယ်ဒါ present idiom တော့မဟုတ်ဘူးပေါ့နော် wake up me နဲ့ဆိုတော့ပုံမှန်ပြောနေကြစကားမှာ idiom အစားထုံးမယ်ဆိုရင် has ဆိုတာလေးကိုသုံးလို့ရတယ်ဆို yes Hannah I will get hard အဲ့လိုလေးပြန်ဖြေလို့ရမှာပေါ့နော်2A မှာဆိုရင် how long does it take ဒီကချိန်ဘယ်လောက်ကြာမလဲဆိုရင် B ကပြန်ပြောတယ် I have no idea ဆိုရင်ငါမှ idea ဆိုတာငါလည်းမသိဘူးလို့ပြောတာပေါ့နော်ငါမှ idea ဆိုတဲ့တော်ငါလည်းအချိန်ညာမရှိဘူးဆိုတဲ့ပုံစံမျိုးထက်ငါလည်းမသိဘူးပြောတာကျွန်တော်အဲ့အတွက်ကြောင့်မလို့ချဲတို့ပထမဒီ command ဒီ idiom မှာကိုပြောခဲ့ I have a clue ဆိုတာ I don't know နဲ့တူတယ်ဆိုတော့ I have no idea ဆိုတာ I don't know နဲ့အတိတ်ပဲတူတော့ကိုရီးယားချေတို့ဘယ်လိုမျိုးဖြေလို့ရမလဲဆိုရင်ဒီ command idiom မှာ I have a clue ဆိုတာလေးကိုဖြေခဲ့လေးကိုဒီ I have no idea အစားသုံးလို့ရပါတယ်နောက်တစ်ခု could I borrow this for a minute ငါဒီဥစ္စာကို10မိနစ်လောက်ငါလို့ရနိုင်မလားဆိုရင် B ကပြန်ပြော yes take it ရတာပေါ့ take it ယူသွားပါအဲ့ဆိုရင်ချေပထမပြောခဲ့တယ် take it ဆိုတာဒါရိုးရိုးတန်းတန်းပြောတဲ့စကားအဲ့ဒီအစားကိုချေတို့ဘာသုံးလို့ရမလဲဒီမှာဆိုရင်ချေတို့ပေါ့နော်take is ယူသွားတာတွေdo is လောက်ပါ have you said ဒီကိုတင်ကုညီတာမျိုးတွေဆိုရင်ဘာသုံးရမလဲ go ahead ဒီစကားလေးကိုသုံးရတယ် go ahead ဆိုရဲစကားလုံးလေးကိုအစားထိုးသုံးလို့ရတယ်ပေါ့နော်အဲဆိုတော့ could I borrow this for a meeting yes go ahead